အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးထဲမှာတော့ကျွန်တော်ကအကြောင်းသားအကြောင်းသူတွေမကြာခဏမေးလေးရှိတဲ့မေးခွန်းလေးတစ်ခုကို sharing လုပ်ပေးချင်ပါတယ်အဲ့ဒီမေးခွန်းကဘာလဲဆိုတော့ဒီတစ်ပတ်အတွင်းမှာ exam ဖြေရတော့မယ်ဖြေရတော့မယ့် subject က social study ဆိုရင် exam မဖြေခင်တစ်ပတ်9ရက်အတွင်းဘယ်အပိုင်းတွေပြန်ကြည့်ရမလဲဆိုတော့မေးခွန်းလေးပဲဖြစ်ပါတယ်ဒီဗီဒီယိုထဲမှာပါတဲ့အကြံပြုချက်တွေအားလုံးကကျွန်တော်ရဲ့ personal experience ရဲ့ပြီးတော့ personal opinion အရာ sharing လုပ်ပေးထားတာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့စပြီးတော့ကြည့်ကြည့်အောင်။ social study exam ကိုဖြေရတော့မယ်ဆိုရင်ကျောင်းသားတော်တော်များများကစိတ်ပူတတ်ပါတယ်။အဲ့တော့ဘာကြည့်လို့ကြည့်ရမှလည်းမသိဘူး။စာမေးပွဲကလည်းနီးနေပြီ။စာပြန်ဖတ်ပါဆိုတော့လည်းစာတော်တော်များများကတိတလိုလိုလေးဖြစ်နေတယ်ဒါပေမဲ့တကယ်တိလားဆိုတော့လေစာမေးပွဲဖြေလောက်တဲ့အထိတော့တေချာမတိသေးဘူးဒီလိုမျိုးပုံစံတွေကကျောင်းသားတိုင်းလိုလိုဖြစ်လေရှိတယ်ဆိုတာအရင်ဆုံးပြောပြချင်ပါတယ်ဆိုတော့ကိုတယောက်တည်းဒီလိုဖြစ်တာမဟုတ်ဘူးဘလောက်ပဲတော်တဲ့ကျောင်းသားဖြစ်ဖြစ်ဘလောက်ပဲစာရပါတယ်ဆိုတဲ့ကျောင်းသားဖြစ်ဖြစ် examiner နီးတဲ့အခါမှာတော့အခုလိုမျိုးစိုးရိမ်ပူပန်တာလေးတွေကတော့အနည်းနဲ့အများရှိတတ်ပါတယ်ဒီလိုအချိန်တွေမှာလောက်ရမယ့်အကောင်းဆုံးပြင်ဆင်တဲ့အချက်လေးတွေကျွန်တော်ရှင်းပြပေးသွားမယ်။ကျွန်တော်ကတော့အဲ့အချက်လေးချက်ကိုကျွန်တော်လေးပိုင်းပိုင်းပြီးတော့ပြောပြပေးမယ်။ဆိုတော့ကျွန်တော်လေးပိုင်းပိုင်းလိုက်ပါမနော်။ Okay.ဒါဆိုရင်ပထမအဆုံးအပိုင်းရပါလဲဆိုတော့ practice ပထမအဆုံးအပိုင်းကဘယ်လို practice လုပ်မလဲဆိုတဲ့အကြောင်းသိရမယ်နံပါတ်1ချက်ကရောနံပါတ်2အပိုင်းကရော knowledge ပေါ့နော် social study နဲ့ပတ်သက်ပြီးတော့ဘယ်လို knowledge တွေစာမေးပွဲမဖြေခင်မှာပြန်နှွေထားရမယ်ဘယ်လို knowledge တွေတော့အနည်းဆုံးရှိထားရမလဲဆိုတာကိုပြောပြမယ်တတိယအပိုင်းကကြတော့understanding question ပေါ့နော် social study ဆိုတဲ့ဘာသာရပ်က knowledge ရှိထားရုံနဲ့လည်းမပြီးသေးဘူး question တွေဖြေတတ်ဖို့ question တွေကိုနားလည်ဖို့လည်းလိုအပ်ပါသေးတယ်ဒါကြောင့်မလို့ဒီအပိုင်းကိုလည်းထည့်ပြီးတော့ practice လုပ်သင့်ပါတယ်နောက်ဆုံးပိုင်းကတော့စာမေးပွဲဖြေမဲ့ကျောင်းသားကျောင်းသူတိုင်းမှာရှိသင့်တဲ့ exam mindset ပဲဖြစ်ပါတယ်ဒါဆိုရင်အလွယ်လေးမှတ်မယ်ဆိုရင်ဒီဗီဒီယိုထဲမှာကျွန်တော်ရှင်းပြပေးမယ့်အပိုင်းက၄ပိုင်းပဲရှိတယ်။ practice ရယ် knowledge ရယ် question ကိုဘယ်လိုဖြေမလဲဆိုတော့ understanding questions ရယ်အခုက exam mindset ရယ်ဆိုပြီးဖြစ်ပါတယ်။ဆိုတော့ပထမအဆုံး practice လုပ်မယ့်အပိုင်းကိုစပြီးတော့ပြောပြပေးမယ်။စာပြပွဲဖြေတော့မယ်ဆိုတဲ့အတွက် practice လုပ်ဖို့ question တွေရှာရမယ်ပြီးတော့ practice လုပ်ကြည့်ရမယ်ဒါအရေးကြီးရယ်ပေါ့နော်။အဲ့ဒီမှာမှ practice ကိုကျွန်တော်နှစ်မျိုးအကြံပေးခြင်း ਨੇ ပထမတစ်မျိုးကတော့ practice လုပ်တဲ့နေရာမှာအချိန်နဲ့မှတ်ပြီးတော့လုပ်သင့်ပါတယ်ဆိုတော့အချိန်ကိုမှီအောင်ဖြေနိုင်ဖို့ဆိုရင်အချိန်နဲ့ကျွန်တော်တို့တတ်တတ်မတ်မတ်လေး practice လုပ်ထက်တဲ့ကျောင်းသားကစာမေးပွဲအတွက်ပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဆိုတော့ဘယ်လိုလုပ်ရမလဲဆိုရင်ကို question တစ်ခုဖြေမယ်ဆိုရင်ဥပမာ question 10ပုတ်ဆိုပါစို့question 10ပုတ်ဆိုရင်အချိန်ဘယ်လောက်အတွင်းဖြေမလဲတပုတ်ကိုဘယ်နှမိနစ်ပေးမလဲတပုတ်ကို10မိနစ်ပေးမလားအဲ့အတွင်းမှာဘယ်နှပုတ်မှန်အောင်ဖြေမလဲစသဖြင့်ကိုယ့်ဘာသာကိုအချိန်လေးအလမ်းလေးလောက်ထားပြီးတော့မှဖြေတတ်ပါတယ်ဒီလိုဖြေမှပဲကိုကစာပိုက်ပေါ်မှာအချိန်အကြာကြီးဆွဲပြီးတော့ဖတ်နေမိတာလား question ကိုစဉ်းစားတဲ့ခါမှာအချိန်ဆွဲနေမိတာလားအချိန်အများကြီးယူမိတာလားဆိုတာကိုကိုယ့်ဘာသာကိုပြန်ပြီးတော့သုံးသပ်နိုင်မယ်ပြီးရင်time pressure အတွင်းမှာဖြေရတဲ့အတွက်ကြောင့်မလို့အရေးကြီးတဲ့ဟာတွေကိုပဲရွေးပြီးတော့ဖတ်မယ်မလိုတာရောမဖတ်တော့ဘူးကြော်ဖတ်မယ်စတဲ့ exam နဲ့ပတ်သက်တဲ့ဒီ sense လေးကကိုယ့်စိတ်ထဲဝင်လာပါလိမ့်မယ်ဒါမို့ဆိုရင်ကျောင်းသားတွေကအချိန်မပါဘဲနဲ့ဖြေတဲ့အခါမှာစာပိုက်ကြီးကိုတစ်လုံးချင်းတစ်ချောင်းချင်းအေးအေးဆေးဖတ်ပြီးတော့မှအဖြေရှာနေတာမျိုးတွေမကြာခဏကြုံရတတ်ပါတယ်စာမေးပွဲဖြေကနည်းဆိုရင်အဲ့လိုမျိုးလုပ်တာထက်အချိန်လေးတစ်ခုတတ်မှတ်လိုက်
အဲအများကြီးလဲအချိန်မပေးနဲ့နည်းနည်းလေးလဲမလုံနဲ့ပေါ့နော်အချိန်တစ်ခုကိုအဲကျွန်တော်အစဉ်ပြေမဲ့အချိန်တစ်ခုလောက်သတ်မှတ်ပြီးတော့အဲ့ဒီအချိန်အတွင်းမှာလေ့ကျင့်တာမျိုးဖြစ်တတ်ပါတယ်ဥပမာအားဖြင့် question 10ပုဒ်ကိုတစ်ပုဒ်ကို2မိနစ်ပေးပြီးတော့ practice လုပ်ကြည့်တယ်ဒါမှမဟုတ်လဲတစ်ပုဒ်ကို3မိနစ်ပေးပြီး practice လုပ်ကြည့်တယ်အဲ့ဒါအစဉ်ပြေတယ်ဆိုရင်ကိုယ့်ဘာသာကို challenge ခေါ်တဲ့အနေနဲ့အရင်တော့3မိနစ်နဲ့ဖြေရင်အခုတစ်ပုဒ်ကို2မိနစ်နဲ့ဖြေကြည့်တပုတ်ကို10မိနစ်နဲ့ဖြည့်ကြည့်အဲ့လိုမျိုးလေးဖြည့်ကြည့်လို့ရပါတယ်။ဒါပေမဲ့လှုပ်တဲ့အခါမှာတော့အဲ့လို10ပုတ်တစ်ခါ10ပုတ်တစ်ခါလှုပ်ရင်တော့ပို့ပြီးတော့အဆင်ပြေလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့တပုတ်မှမြန်ပေမယ်နောက်တပုတ်မှကြာတာမျိုးလည်းရှိနိုင်တဲ့အတွက်တပုတ်ချင်းသွားရင်ကြတော့တိတ်ပြီးတော့ခီးရောက်မှာမဟုတ်ဘူး။အဲ့တော့10ပုတ်တစ်ခါ10ပုတ်တစ်ခါအဲ့တော့ practice test ကိုအဲဥပမာတစုံဆိုရင်တစုံပေါ့အဲ့လိုမျိုးလှုပ်ကြည့်တာကပို့ပြီးတော့ထီရောက်မှုရှိပါလိမ့်မယ်။အဲ့တော့ပထမအကြံပေးချင်တာကအချိန်နဲ့practice လုပ်ဖို့လိုပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ practice လုပ်တဲ့နေရာမှာ question တိုင်း question တိုင်းကတော့ကောင်းမှာတော့မဟုတ်ဘူးတချို့ question တွေကမှားနေတာတွေအဖြေကတူလောတူလောဖြစ်နေတာတွေအဲ့ဒါမျိုးတွေဆိုရင်တော့သိပြီးတော့ practice လုပ်ဖို့အဆင်မပြေဘူးဒါကြောင့်မလို့ကိုဖြေမဲ့ကို practice လုပ်မဲ့ question သည် good question ဖြစ်ဖို့လိုပါတယ်ဒါဆိုရင်ဘယ်လို question တွေက good question นี่ဖြစ်မလဲပေါ့အဲ့တော့အရှင်းဆုံးပြောရရင်တော့တကယ်စာမေးပွဲ exam နဲ့အနည်းဆက်ဆုံးတူတဲ့ question တွေသည်ကျွန်တော် ready test question တွေပဲဖြစ်ပါတယ်ဒါကြောင့်မလို့ ready test မဖြေရသေးဘူးဆိုရင်ဒီတော့အတွင်းမှာ ready test ကိုဖြေထားတာကပို့ပြီးတော့ကိုယ့်အတွက်အကျိုးရှိလိမ့်မယ်တကယ်လို့ ready test ကိုဖြေပြီးသွားပြီဆိုရင်တော့မှပဲကိုဖြေတော့မှားခဲ့တဲ့အပုတ်တွေကိုပြန်လေ့လာလို့ရတယ်ဒါမှမဟုတ်ရင်ကိုဖြေတဲ့တုန်းကမပါတဲ့ question တွေကိုတငယ်ချင်းစီအားတောင်းကြည့်တာဖြစ်ဖြစ် online youtube မှာဖြစ်ဖြစ်ရှာကြည့်တာတို့ကိုဖြေတုန်းကကိုနဲ့မတူတဲ့အစုံတခြားအစုံတွေက question တွေကိုလည်း like ပြီးတော့ဖြေကြည့်တတ်ပါတယ်ဆိုတော့ ready test question တွေသည်ကျောင်းသားတွေအတွက်ဒီအကောင်းဆုံး question လို့ပြောလို့ရတယ်ပေါ့နော်ဒီ question တွေနဲ့ကြိုးစားပြီးဖြေကြည့်ပါဒါပေမဲ့ခက်တာတစ်ခုကကြတော့ ready test question တွေကများသောအားဖြင့်အဖြေမပါတာကိုတွေ့ရပါလိမ့်မယ်အဖြေတွေကသူက official အဖြေမပေးထားဘူးကိုကမှန်လားမလားဆိုတာလည်းတေချာမသိရဘူးပေါ့နော်ကိုကတော့ဒီဟာဒီတပုတ်ကိုဖြေလိုက်တယ်စီလို့ထင်တယ်ဒါပေမဲ့တကယ် question အဖြေကသူတို့မပေးထားတဲ့အတွက်ကြောင့်မလို့ပြန်ပြီးတော့ကိုအဖြေမှန်လားမမှန်လားအချိန်ကြာရတယ်နည်းနည်းခက်တယ်ပေါ့နော်ဒါကြောင့်မလို့ဒါမျိုးဆိုရင်တော့ကိုရဲ့သက်ဆိုင်ရာဆရာမဒါမှမဟုတ်ရင်လေကိုရဲ့ခိုက်ကိုပြန်ပြီးတော့ပဲဖြေမှန်လဲဆိုတော့ပြန်ပြီးဆွေးနွေးတတ်ပါတယ်။အဲဒီဟာတစ်ချက်တော့ရှိရပါတော့။နောက်တစ်ခုကတော့ practice question တွေပေါ့။ practice question တွေကတော့ကျွန်တော်တို့စာအုပ်တွေထဲမှာလည်းရှိရပါတော့။တခြားသော practice question တွေဥပမာကျွန်တော် Kaplan တို့ Princeton တို့အဲနောက်တစ်ခုကတော့ Baron တို့တခြားသော McGraw-Hill workbook တွေတို့စသဖြင့်ပေါ့နော်။ practice လုပ်လို့ရတဲ့စာအုပ်တွေထဲက question တွေလည်းpractice လုပ်ကြည့်လို့ရတယ်အဲဒီလို question တွေကိုလေ့ကျင့်တဲ့အခါမှာကြတော့များသောအားဖြင့်ကဘာဝယ်ဦးစားပေးပြီးလေ့ကျင့်တဲ့လဲဆိုရင် concept ကိုနားလည်လားနဲ့သူပြောထားတဲ့စကားလုံးတွေကိုကိုဖတ်တတ်ရလားဆိုတာကိုအဓိကလေ့ကျင့်ရမယ်ပေါ့နော်တချို့စာအုပ်တွေတည်းက question တွေကတော့တကယ် real text နဲ့ real text ထဲမှာပါတဲ့ဟာနဲ့တော့တိတ်မတူတာကြီးရှိတတ်တယ်ပေါ့နော်ခါခါကြရင်ဟိုဘာမှလည်းတိတ်မဆိုင်တဲ့ဟာတွေမိတာမျိုးလည်းရှိတတ်တယ်ဒါပေမဲ့လေကိုဘက်ကတော့များများဖတ်များများလေ့ကျင့်ဘူးတဲ့ပုံစံအဲ့လိုမျိုးစိတ်နဲ့ပဲလေ့ကျင့်ရမှာပါကောင်းဆုံးကတော့ကျွန်တော် ready test question ကတော့အကောင်းဆုံးပဲ ready test question တွေလေ့ကျင့်လို့ပြီးသွားပြီ၊ကုံသွားပြီမရှိတော့ဘူးဆိုတော့မှတခြားသော practice question တွေကိုဆက်ရှာပြီးတော့လေ့ကျင့်သင်ပါတယ်ဒါ question တွေကိုလေ့ကျင့်တဲ့အပိုင်းဖြစ်ပါတယ်နောက်တစ်ပိုင်းကကျတော့ကျွန်တော် knowledge အပိုင်းပေါ့နော် knowledge အပိုင်းကကြတော့ကျွန်တော်နှစ်ပိုင်းခွဲလို့ရတယ်အဲ့တော့စာရီကတော့အများကြီးပဲပေါ့နော်အဲ့ဒီအများကြီးတွေကမှစာမေးပွဲတိုင်းနေပြီဖြစ်တဲ့အတွက်ကျွန်တော်ကဒီစကားလုံးလေးထည့်ပြီးတော့ပြောမယ် essential knowledge ပေါ့နော်အဲ့တော့သိကိုသိရမယ်မှတ်ကိုမှတ်မိရမယ်နားလည်ထားရမယ်အပိုင်းတွေရှိတယ်တချို့အပိုင်းတွေကတော့သိအရေးမကြီးဘူးအဲ good to know ပေါ့နော်သိထားရင်တော့လည်းကောင်းတယ်ဒါပေမဲ့စာမေးပွဲအတွက်တအားကြီးအရေးမကြီးတဲ့အပိုင်းတွေရှိတယ်ဆိုတော့ကျောင်းသားရည်အနေနဲ့က
တကယ်ကိုတည်တဲ့နဲ့အပိုင်းတွေကိုအရင်ဆုံးဦးစားပေးပြီးတော့ပြန်ချိတဲ့နဲ့ပေါ့နော်ဒါဆိုရင်ဒီမှာ knowledge ဘိုင်းမှာ essential knowledge ပေါ့ကြည့်ကိုကြည့်ရမယ့်အပိုင်းတွေကိုပြန်ချိထားရမယ်အဲ့ထဲမှာကျွန်တော်တို့က theory ဘိုင်းရှိမယ်ပြီးတော့မှ calculation လုပ်တဲ့အပိုင်းရှိမယ်ကျွန်တော်နှစ်ပိုင်းပြန်ခွဲလို့ရတယ် theory ဆိုတာစာတွေပေါ့နော်စာတွေကတော့ဘာတွေပါမလဲဆိုရင်ဥပမာကျွန်တော်တို့ကြည့်ကိုကြည့်ရမယ်ပြန်ကြည့်ကိုကြည့်ထားရမယ်အပိုင်းတွေကကျွန်တော် civil and government အပိုင်းတွေဖြစ်လိမ့်မယ် civil and government အပိုင်းတွေပြန်ကြည့်ထားရမယ်နောက်တစ်ခုကကြတော့အမေရိကန်နိုင်ငံရဲ့ဒီ supreme court cases တွေပေါ့နော် supreme court အမှုတွေပေါ့နော် supreme court ရဲ့ cases တွေအမှုတွေပြန်ကြည့်ထားရမယ်နောက်တစ်ခုကကြတော့သမရ speech တွေပေါ့နော်ဆိုတော့အမေးများတဲ့ဟာတွေကသမရရဲ့ speech နဲ့ပတ်သက်တဲ့အကြောင်းတွေပြန်ကြည့်ထားရမယ်ဆိုတော့ဒီလိုအပိုင်းတွေဒီကြည့်ကိုကြည့်ထားရမယ်အပိုင်းတွေဖြစ်တယ်တခြားသောအပိုင်းတွေပေါ့ဥပမာ American နိုင်ငံရဲ့ history ဘက်မှာဆိုရင်ကျွန်တော်တို့ Civil War အပိုင်းတွေနောက်တစ်ခုက American Revolution တွေပထမကမ္ဘာစစ်ဒုတိယကမ္ဘာစစ်နော်နောက်တစ်ခုကကျွန်တော် Cold War စသဖြင့်ပေါ့ဒီလိုအပိုင်းတွေကတော့မရှိမတိလို့မဖြစ်ဘူးပေါ့နော်ဆိုတော့မတိမဖြစ်ကြည်ထားရမယ့်အပိုင်းတွေဖြစ်တယ်အဲ့လိုအရေးကြီးတဲ့အပိုင်းတွေကိုတော့ကိုယ့်ဘက်ကစုံပေါင်းပြန်ကြည်ထားပါကြည်တဲ့နေရာမှာလဲကိုကမက်ကရိုဟေးနဲ့ကြည်ထားပြီးသားဆိုရင်နောက်တစ်ခါထပ်ကြည်တော့လဲအဲ့မက်ကရိုဟေးကိုပဲပြန်ကြည့်မယ့်အစားတခြားစာအုပ်ထဲမှာရောဘာတွေရေးထားသေးလဲဆိုတော့ကိုပြန်ကြည့်တဲ့နဲ့အဲ့တော့နှစ်အုပ်သုံးအုပ်လောက်ကိုတွဲပြီးတော့မှဖတ်တတ်တဲ့အချင်းဆိုရင်အဲ့လိုမျိုးအချင်းမျိုးလုံးတဲ့နဲ့ဒါကသမဝေနာနီးတဲ့အခါတပတ်ပဲလိုတော့တယ်ဆိုရင်တော့အကုန်လုံး chapter တိုင်းကိုလိုက်ဖတ်ဖို့တော့မိမှာမဟုတ်ဘူးအဲ့တော့ကိုမရသေးတဲ့ chapter တွေကိုသိနားမလည်ဘူးအားမရသေးတဲ့ chapter တွေကိုလိုက်ဖတ်ကြည့်လို့ရတယ်နောက်တစ်ခုကကျတော့ economic အပိုင်းတွေကစာအုပ်တွေထဲမှာမတူတဲ့အပိုင်းတွေရေးထားရရှိတယ်အဲ့ဒီ concept တွေကိုလည်းပြန်ပြီးတော့လေ့လာသင့်တယ်ပေါ့နော်ဒါကတော့ theory အပိုင်းဖြစ်ပါတယ်တခုချင်းတခုချင်းစီမှာဘာတွေကြည့်ရမလဲဆိုတဲ့အသေးစိတ်ကကျွန်တော်နောက်ထပ် video တွေမှာဆက်ပြီးတော့တင်ပေးမယ်ပေါ့နော်ဥပမာအမေရိကန်နိုင်ငံရဲ့ Supreme Court cases တွေအများကြီးပဲအဲဒီထဲမှာဘယ်ဟာကိုပဲဦးစားပေးပြီးကြည့်တဲ့နဲ့ဘာတော့နောက်မှကြည့်မယ်အဲ့လိုမျိုးလေးတော့ရှိတယ်ပေါ့နော်ဒါကတော့နောက်ထပ် video တွေမှာကျွန်တော်ဆက်ပြီးတော့ရှင်းပြပေးမယ်နောက်တစ်ခုကကျတော့ calculation တွက်တဲ့အပိုင်းဒီအပိုင်းကလည်းကျွန်တော်ခြံထားလို့မရဘူးတွက်တာချက်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုကမှန်မှန်ကန်ကန်တွက်နိုင်နေဆိုရင်အမှတ်ကအပြည့်ရမယ်အပိုင်းတွေပေါ့နော်အဲ့တော့ဘာတွက်တာတွေကိုကျွန်တော်တို့ပြန်ပြီးတော့လေ့လာထားရမလဲဆိုရင်main media မှောက်တွက်တာတွေပေါ့နော် main media မှောက်တွက်တာတွေကိုပြန်လေ့လာထားရမယ်နောက်တစ်ခုက range တွက်တာတွေနောက်တစ်ခုက percent တွက်တာတွေနောက် social study မှာအရေးကြီးတာတစ်ခုကကြတော့ correlation causation ပေါ့နော်အဲ့အပိုင်းလေးကိုလည်းထည့်ပြီးတော့ကြည့်ထားရမယ်အဲ့တော့ correlation ကြည့်တတ်လားမကြည့်တတ်လားဒါလေးကျွန်တော်တို့သိရမယ်ဒါအပြင် calculation ဘိုင်းမှာဆိုရင်ကျွန်တော် graph တွေသိရမယ် graph တွေတော့နောက်တစ်ခုကကြတော့ chart တွေ table တွေနောက်တစ်ခုကကြတော့ကျွန်တော် pie chart တွေဒီလိုမျိုးအပိုင်းတွေကိုလည်းကိုကကြည့်တတ်လားမကြည့်တတ်လားဆိုတာတစ်ခါတည်းလေ့လာထားရမယ် graph တွေအနေအမြင့်အတက်အကျတွေရှိမယ်ပြီးတော့ဘယ်လို changes တွေဖြစ်သွားလဲစသဖြင့်ဒီဘိုင်းတွေအကုန်လုံးကိုကျွန်တော်တို့လေ့လာထားသင့်ပါတယ်ဒါတော့ knowledge နဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်နောက်တစ်ခုကကျတော့ understanding the questions ပေါ့နော်တတိယတစ်ပိုင်းပေါ့ question တွေကိုလည်းကျွန်တော်တို့နားလည်ထားသင့်တယ် question တွေကိုနားလည်အောင်ဘယ်လိုလုပ်ရမလဲဆိုတော့ number 1က question ထဲမှာပါတဲ့ keyword တွေရှိရပေါ့နော်အဲ့ question ထဲမှာပါတဲ့ keyword တွေကိုကျွန်တော်တို့တကယ်နားလည်ပြီလားဆိုတာကိုလေ့လာသင့်တယ်အဲ့တော့ question မှာဘာဖြစ်လို့ဒီမေးခွန်းကဒါကိုဖြေရတာလဲတခြားဖြေတွေရောမဟုတ်ဘူးလားအဲ့ဒါမျိုးတွေလည်းလေ့လာသင့်တယ်အဲ့ဒါကြတော့နောက်တစ်ပိုင်းဖြစ်သွားပြီ why this answer ဘာဖြစ်လို့ဒီအဖြေကိုဖြေရတာလဲပြီးတော့ not others တခြားအဖြေတွေကဘာဖြစ်လို့မှားတာလဲဒါမျိုးကိုလည်းကျွန်တော်တို့လေ့လာသင့်တယ်အဲ့တော့ question တွေကိုတချို့ကျောင်းသားတွေကဒီတစ်ပုတ်ဖြေပြီးသွားပြီဒီဖြေတိသွားပြီဆိုရင်ဂျေနတ်သွားတယ်ပေါ့နော်တကယ်တမ်းအဲ့လိုမလုပ်သင့်ဘူးဒီပုတ်ဒီဖြေတိသွားပြီဆိုရင်ဘာဖြစ်လို့ဒီဖြူဖြေတာလဲဆိုတာကိုကိုယ့်ဘာသာကိုပြန်မေးကြည့်ပါ
ီဖြေကိုရအောင်ဘယ်လိုစဉ်းစားသွားလဲဘယ်လိုရှာသွားလဲဆိုတာကိုပါလိုက်ပြီးတော့လေ့လာတဲ့နည်းဒါအပြင်ဒီဖြေကမှန်တယ်ဟုတ်ပြီတခြားအဖြေ3ခုကျန်တဲ့အဖြေ3ခုကရောဘာဖြစ်လို့မှားတာလဲဘာဖြစ်လို့မရွေးရတာလဲဆိုတာကိုပါလေ့လာတဲ့နည်းအဲ့တော့ question တွေကအများကြီးပဲဆရာအဲ့ဒါတွေအကုန်လုံးလိုက်ပြီးလေ့လာနေရမှာလားဆိုတော့အဲ့လိုမျိုးပြောချင်တာတော့မဟုတ်ဘူး question တိုင်း question တိုင်းမှာသူ့ရဲ့ပုံစံတူပုံစံတူလေးတွေရှိတယ်ပေါ့နော်အဲ့လိုပုံစံတူလေးတွေကိုစုစုပြီးတော့မှအမျိုးအစားတွေကိုပဲလိုက်ပြီးလေ့လာထားလိုက်ရင်ကိုကဘလို့ပဲလှဲ့လှဲ့ပြီးမင်းမေကျန်တာတွေကအမျိုးအစားတူတွေကအတူတူပဲစဉ်းစားလို့ရတယ်ပေါ့နော်အဲ့တော့သဘောတရားအနေနဲ့ပြောရရင်ဥပမာကျွန်တော်အုပ်စုလေးတွေခွဲလို့ရတယ်ပေါ့ဘလို့ခွဲလို့ရလဲဆိုတော့ except question ပေါ့ပထမအမျိုးအစား except question အမျိုးအစားဆိုရင်ကျွန်တော်တို့စဉ်းစားတဲ့နေရာမှာမှန်တာကိုရွေးလို့မရဘူးမှားတာကိုရွေးရမယ်เนาะဒါဆိုရင် except question တွေပေါ့တော့ပြောင်းပြန်စဉ်းစားရမှာပေါ့နော်ကိုကမှန်တဲ့ဟာတွေကိုဘာရွေးလို့မရဘူး except လို့ပြောရတဲ့အတွက်မှားတာကိုရွေးရမယ်အဲဒါအုပ်စုတစုပေါ့ဆိုတော့ except question တွေဆိုရင်ဘယ်လိုဖြေမလဲအဲနောက်တစ်ခုကကြတော့ကျွန်တော်တို့ conclusion question တွေပေါ့เนาะ conclusion မေးတာမျိုးဆိုရင်ဘယ်လိုဖြေမလဲဘလို့မေးခွန်းနေရ conclusion ဖြစ်မလဲဒါမျိုးတွေစဉ်းစားရမှာပေါ့ဒီလိုမျိုးအုပ်စုခွဲလိုက်လို့ရတယ်နောက်ဘလို့အုပ်စုခွဲလို့ရသေးလဲဆိုရင် fact နဲ့ opinion မေးတဲ့ question တွေပေါ့เนาะ fact နဲ့ opinion နဲ့ရွေးခိုင်းတဲ့ question တွေဆိုတော့ဒါမျိုးတွေကဒါသွားဖြင့်အုပ်စုစုလိုက်ရင်အုပ်စုကအများကြီးမရှိဘူးအဲ့ဒီအုပ်စု3 4 5ခုဟိုအရင်ဆုံးလေ့လာပြီးတော့ထပ်ပြီးတော့ဖတ်တွေ့ရဆိုရင်အဲ့ဒီအုပ်စုလေးတွေခွဲပြီးတော့မှဆက်ပြီးလေ့လာရင်ကိုယ်အတွက်အချိန်ကုန်လဲတက်တာတယ် question တိုင်းအောင်လဲလိုက်ပြီးတော့လေ့လာစာမလိုဘူးပေါ့เนาะဒါမျိုးလေးတွေလေ့လာလို့ရတယ်ပေါ့เนาะဒါက question လေ့လာတဲ့အပိုင်းဖြစ်တယ်နောက်တစ်ခုကကျတော့ exam mindset ပေါ့เนาะဒီ exam mindset ကလည်းအရေးကြီးတယ်လို့ပြောလို့ရတယ်ဆိုတော့ကိုကစာရီကတော့ရတယ်ဒါပေမဲ့ exam mindset ကလွဲနေတယ်ဆိုရင်စာမျိုးပဲဖြေတဲ့နေရာမှာကိုလိုချင်တလောက်အဖြေရမှာမဟုတ်ဘူးဖြေပြီးသွားရင်လည်းကိုကတော့ကိုဖြေကိုကျေနပ်မှာမဟုတ်ဘူးပေါ့เนาะဆိုတော့စာမျိုးပဲဖြေတော့မယ်ဆိုရင်ကျောင်းသားတယောက်ကဘယ်လိုစိတ်မျိုးထားတယ်လဲဆိုတော့နံပါတ်1 confidence ရှိတယ်နော်ပေါ့เนาะအဲ့တော့ confidence ရှိတယ်ဆိုတာကကိုကတော့ကိုယုံကြည်မှုရှိရမယ်ကိုသည်ဒီစာမျိုးပွဲကိုဖြေရဲဆိုတာကအလကားဖြေတာမဟုတ်ဘူးကိုတကယ်တက္ကသိုလ်တက်ချင်လို့ college တက်ချင်လို့ကိုပညာရေးအတွက်ဆက်ပြီးစူးစမ်းခြင်းတဲ့အတွက်ဒီစာမျိုးပွဲကိုဖြေတာဖြစ်တယ်ဒါကြောင့်မလို့ဒီစာမေးပွဲမှာကိုကအကောင်းဆုံးကိုလုံနိုင်တဲ့လောက်အကောင်းဆုံးလုပ်မယ်ကိုဒီစာမေးပွဲအတွက်ရှေ့မှာ2လ3လ4လ6လလောက်အထိပင်ပင်မမန်းစူးစမ်းခဲ့တယ်အဲ့စူးစမ်းခဲ့တဲ့လောက်ကတကယ်ပဲတန်ရဲ့လားကိုအတွက်ထိုက်တန်ရဲ့လားဆိုတာကိုဒီစာမေးပွဲမှာကိုကစစ်ဆေးခံမှာဖြစ်တယ်ဒါကြောင့်မလို့ကိုသာကိုသာကိုတကယ်စူးစမ်းခဲ့တယ်တကယ်ပဲစာလုပ်ခဲ့တယ်ဆိုရင် confidence ရှိရမယ်နော် confidence ရှိပါစာမျိုးပွဲမဖြေခင်မှာလေကိုလုံနိုင်မယ်ဆိုရယ် confidence ရှိရမယ်ဖြေနေတဲ့အချိန်တွင်းမှာလေကိုဖြေတာဒီကိုတကယ်နားလည်တဲ့အတွက်ဖြေနေတာဖြစ်တယ်ဆိုရယ် confidence မျိုးရှိတယ်ပါတယ်အဲ့တော့ confidence မရှိတဲ့အခါကျတော့ဘယ်လိုပြဿနာကြီးကြုံရလဲဆိုရင်တချို့ကျောင်းသားကျောင်းသူတွေကဒီမေးခွန်းကိုဖြေလိုက်တယ်ဒီဖြေလိုက်တယ်ပေါ့ပြီးလဲပြီးတော့ပြန်စစ်တဲ့အခါကျရင်ဒါဟုတ်ဟုတ်ရလားမသိဘူးဆိုပြီးတော့နောက်တစ်ခါပြန်ပြောင်းပြန်ရောအဲ့တော့နောက်တစ်ခါထပ်စစ်တော့လေဒီဖြေကတမျိုးကြီးပဲဆိုနောက်တစ်ခါပြန်ပြောင်းပြန်ရောအဲ့လိုနီးနဲ့ကိုပထမဆုံးဖြေထားတဲ့အဖြေကမှန်နေပြီးတော့အဲ့အဖြေမှန်နေကိုနောက်ကျတော့ပြန်ပြောင်းလိုက်မိတဲ့အတွက်အကုန်မှားကုန်ပြီးတော့အမှတ်တရနည်းကုန်တာမျိုးဖြစ်တတ်တယ်။ဒါကြောင့်မလို့ကိုယ့်အတကူယုံကြည်မှုရှိရှိနဲ့ဒီအထူးကဒီလိုကြောင့်ဒီလိုစဉ်းစားပြီးတော့ဒီလိုရလာတယ်ဆိုရင်ယုံကြည်ပြီးတော့ဖြေပါ။တိတ်အများကြီးဇဝေဇဝါမဖြစ်ပါနဲ့။ဒါဆိုကိုနားလဲသလိုဖြေပါ။အဲ့ဒါတစ်ချက်ပေါ့နော်။နံပါတ်2ချက်ကကြတော့ဒီစာမေးပွဲမှာကျွန်တော်တို့တချို့ကျောင်းသားကျောင်းသူတွေကတခြားဘာသာရေးမှာလည်းလို့ပဲမရတဲ့အပုတ်တွေဆိုရင်ဒီတိုင်းထားခဲ့လိုက်တယ်ပေါ့နော်အဲ့လိုမထားခဲ့နဲ့ကိုမရဘူးဆိုရင်တော့မှပဲအနည်းဆုံးတစ်ခုခုတော့ဖြေခဲ့ပါအဲတစ်ခုခုဖြေခဲ့လိုက်ခြင်းအပြင်မှားရင်လည်းမှားသွားမယ်မှန်ရင်လည်းမှန်သွားမယ်ဆိုတော့ကို့မှာရွေးချယ်ကြနှစ်ခုလေးကြံခဲ့တယ်ပေါ့နော်မဖြေဘဲဒီတိုင်းထားလိုက်တယ်မဖြေပဲအလွတ်ထားလိုက်တဲ့ခါကျတော့ကိုယ်အတွက်အိုက်ပုတ်ကအမှန်မရတော့ဘူးပေါ့အဲအဲ့ဒါကလည်းတစ်ချက်ပေါ့အဲဒါကြောင့်မလို့ဒီဒုတိယတစ်ခုက do your best and don't give up ပေါ့နော်စာမျိုးပွဲဖြေတဲ့နေရာမှာတချို့ဖြေနေတန်းလန်းတဲ့
Sa ma pye jen o ra re. Da yu be. Di sa shen yu an lo le. An so bi nai bi lai chen a re. Da chou sa mi wai ma zi. Chi cha bi lo ya re. Chi cha bi lai chen a re. Alo say miu di po la da de bo no. Sa mi wai pye ni rong ma. Alo say di po la ye. Cha chen. A yong wo. Bian su zi ba. Ai say di go bian piao bi ro. Ya da lao pye me. Gu ya la re amma ka. Gu dwe. A gong zong ma be. Da gu ne tai dan lo ya re amma so bi ro. Kubadaku, lakham biro, a gongzong pimes with sego muiba. Alia, a yiji abono. Samuel Piro bi lobby, a matra bizone, di a mati. Guga, a gongzong pige, a maso biro, kubadaku, lakham will lua bare. Daria examine patate, mindset di bono. Dilu mindset di go, tamabe, general one, not a note, Samuel Pire kamale, bubio a sim pime. Papiro lezuro, the chujana januriga, Samuel subject di go. ยะเสร็จပြီးတော့ဖြည့်တယ်ပေါ့เนาะยะเสร็จပြီးဖြည့်တယ်ဆိုတာဒီနေ့ဆိုရှယ်ဖြည့်တယ်နောက်တစ်နေ့သင်ချာဖြည့်တယ်နောက်တစ်နေ့အော်အော်ရယ်လီဖြည့်တယ်နောက်ဆုံးနေ့ကျတော့ အဲ့တော့ဘယ်တော့မှအဲ့လိုမျိုးမလုပ်ပါနဲ့ဆပ်ဂျက်တစ်ခုမှအမှန်နဲသွားပြီဆိုပေမဲ့လည်းကျန်တဲ့ဆပ်ဂျက်တွေမှာကိုကပိုကြိုးစားရင်ကိုအမှတ်ကပြန်တက်လာနိုင်သေးတယ်တစ်ခုမှနဲသွားရတဲ့အတွက်ကြောင့်မလို့ကျန်တဲ့ဆပ်ဂျက်တွေကိုလည်းဖြစ်တယ်လို့ဖြေခဲ့ခြင်းကကိုအတွက်ပိုပြီးတော့နောက်ထပ် အခုဖြေခွင့်ရတဲ့အချိန်မှာဘာပဲဖြစ်ဖြစ်အကောင်းဆုံးအသုံးချမယ်အခုဖြေခွင့်ရတဲ့အချိန်မှာဘာပဲဖြစ်ဖြစ်အကောင်းဆုံးဖြေမယ်ဆိုရင်စိတ်ကိုမွေးပါဒါကတော့နောက်ထပ် Below question, you go below. Lila, then, as Rago, Sabido, Pabia Pidamamlo, Sauji Abebao. Now, video, Emma, Piazonja Abo.